မင်္ဂလာမနက်ခင်းပါရှင်မြန်စီမာတီဗီရဲ့ဇူလိုင်လ5ရက်နေ့မနက်10:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်ကျမကတော့သတင်းတင်ဆက်သူမှုပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့မြန်မြွနယ်မှာရှိတဲ့ကျေးရွာတွေကပြည်သူတွေကတော်လိုင်းအတွက်လက်နက်ခဲယမ်းဝယ်ယူဖို့လှုပ်ဝှက်ယတနာတွေချစ်လူတဲ့တဲ့ရခိုင်တပ်တော် AA တပ်စခန်းကိုစစ်ကောင်စီတပ်လေးချောင်းကနေဘုံကျဲတက်ခိုက်ပြီးတပ်ဖွဲ့ဝင်အချို့ကြာဆုံးတဲ့တဲ့ရှမမင်းမြွနယ်ကရွှေနယ်သွေးတပိတ်စစ်ကြောင်း429ရက်မြောက်ချီတက်ဆန္ဒပြတဲ့အကြောင်းတောင်တရုတ်ပင်လယ်တိုင်ဖုန်းမုန်တိုင်းအတွင်းပျက်စီးခဲ့ရတဲ့သင်္ဘောတွေကလူပေါင်းတာဆင်တဲ့ချီပျောက်ဆုံးနေတဲ့တဲ့အဆရှိတဲ့တဲ့နဲ့ကိုတင်ဆက်ပေးသွားမှာပါ။ဦးဆောင်တဲ့တဲ့ပုံအနေနဲ့မြိုင်မြို့နယ်ဘက်ကတဲ့နဲ့စာချင်ပါတယ်။မကွေးတိုင်းပခုတ်ကူခရိုင်မြိုင်မြို့နယ်အတွင်းမှာရှိတဲ့ကြေးရွာတရွာကပြည်သူတွေကဒေသကာကွယ်တပ်ဖွဲ့တစ်ခုဖြစ်တဲ့ဂလုံးပြောက်ကြားတပ်ဖွဲ့မြိုင်ထံကိုလက်ဝှေ့ယတနာတွေကိုလှူဒန်းခဲ့ကြောင်းသိရပါတယ်။မြိုင်မြို့နယ်ကြေးရွာတရွာကပြည်သူတွေကသူတို့ဝတ်ဆင်ထားတဲ့နဂတ်၊လက်စွပ်၊ရွှေကလစ်အဆရှိတဲ့လက်ဝှေ့လက်စားရွှေတဲ့ပစ္စည်းတွေကိုဆရာနာရှင်ကိုတွန်းလှန်တိုက်ခိုက်ရမှာလိုအပ်တဲ့ပစ္စည်းတွေဝယ်ယူနိုင်ဖို့အတွက်လှူဒန်းခဲ့ခြင်းဖြစ်ပါတယ်။ဒေသခံပြည်သူတွေကကာကွယ်တပ်ဖွဲ့ထံသူတို့ဝတ်ဆင်ထားတဲ့လက်ဝှေ့လက်စားရွှေတဲ့ပစ္စည်းတွေကိုချွတ်ပြီးတော့လှူဒန်းနေတဲ့ဓာတ်ပုံတွေကိုလည်းဂလုံးပြောက်ကြားတပ်ဖွဲ့မြိုင်ကထုတ်ပြန်ထားပါတယ်။လူတန်းထားတဲ့ရွှေတဲ့ပစ္စည်းတွေကိုရောင်းချပြီးပြီဆိုရင်ရရှိလာတဲ့ငွေတွေကိုတော်လိုင်းအတွက်လက်နက်ခဲယံဝယ်ယူရမှာအသုံးပြုသွားမှာဖြစ်ကြောင်းလဲဂလုံးပြောက်ကြားတပ်ဖွဲ့မြိုင်ရဲ့တာဝန်ရှိသူကပြောပါတယ်။စကိုင်းတိုင်းနဲ့မကွေးတိုင်းအတွက်မှာရှိတဲ့မြို့နယ်တွေမှာစစ်ကောင်စီတပ်ဟာအင်အားအများပြားနဲ့စစ်ကြောင်းထိုးပြီးတော့ကြေးရွာတွေမှာရှိတဲ့အပြစ်မဲ့ပြည်သူတွေကိုဖမ်းဆီးတပ်ဖြတ်ခြင်း၊နေအိမ်တွေကိုမိရှုဖျက်ဆီးခြင်းအပါအဝင်ဖိနှိပ်မှုတွေကိုလှုပ်ဆောင်နေတာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးထိုင်းမြန်မာနယ်စပ်ဘက်ကတရင်ကိုတင်ဆက်ပေးကြပါမယ်။မြန်မာထိုင်းနယ်စပ်မှာရှိတဲ့ရခိုင်တပ်တော် AA ရဲ့တပ်စခန်းတစ်ခုကိုစစ်ကောင်စီတပ်ဟာမနေ့ကဇူလိုင်လ4ရက်နေ့နေ့လယ်ပိုင်းမှာလေကြောင်းကနေဘုံကျဲတက်ခိုက်ခဲ့တဲ့အတွက်တပ်ဖွဲ့ဝင်အချို့ကြာဆုံးခဲ့ကြောင်းရခိုင်တပ်တော်ကတရင်ထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်ဟာမြန်မာထိုင်းနယ်စပ်အနီးမှာရှိတဲ့ကရင်ပြည်နယ် KNLA တပ်မဟာကဧရိယာအတွင်းမှာရှိတဲ့ရခိုင်တပ်တော်ရဲ့တပ်စခန်းတစ်ခုကိုဇက်တိုက်လျင်နှစ်စီးနဲ့လေကြောင်းကနေဘုံကျဲတက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ဒါအပြင်စစ်ကောင်စီတပ်ရဲ့လေကြောင်းတက်ခိုက်မှုကြောင့်စခန်းအတွင်းမှာရှိတဲ့စေယုံစေကန်ဆက်ချုပ်စေယုံအပါအဝင်အဆောက်အုံအချို့ပျက်စီးဆုံးရှုံးခဲ့တယ်လို့ရခိုင်တပ်တော် AA ကဆိုပါတယ်စစ်ကောင်စီကြက်တိုက်လျင်ဟာ AA ရဲ့စစ်ကန်းကိုဘုံကျဲတက်ခိုက်ပြီးတဲ့နောက်ထိုင်းနိုင်ငံလေပိုင်းနဲ့အတွင်းကိုဝင်ရောက်သွားခဲ့ကြောင်းရခိုင်တပ်တော်ရဲ့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရမပင်မြို့နယ်ကဆန္ဒပြရုပ်သံဖိုင်ကိုတင်ဆက်ပေးကြပါတယ်ရုပ်သံဖိုင်ကိုဆက်လက်ရှုစားကြပါရှင်လမ်းဘောဝါရှင်ဖိုင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နိုင်ငံတကာသတင်းဘက်ကိုတင်ဆက်ပေးကြပါမယ်။တောင်တရုတ်ပင်လယ်တိုင်ဖုန်းမုန်တိုင်းအတွင်းမှာပျက်စီးခဲ့ရတဲ့သင်္ဘောတွေကလူပေါင်းထာဆင်နဲ့ချီပျောက်ဆုံးနေတဲ့သတင်းမှာသတင်းပြည်စုံကိုတော့ရုပ်သံဖိုင်မှာဆက်လက်ရှုစားကြပါရှင်။စနေနေ့ကတောင်တရုတ်ပင်လယ်မှာတိုင်ဖုန်းမုန်တိုင်းတိုက်ခတ်စဉ်အတွင်းပျက်စီးခဲ့ရတဲ့သင်္ဘောနှစ်ဒါဇင်ခန့်အတွက်ကယ်ဆယ်ရေးသမားတွေကရှာဖွေရေးလုပ်ငန်းတွေလှုပ်ဆောင်နေပြီးလူပေါင်းနှစ်ဒါဇင်ကျော်ပျောက်ဆုံးနေကြောင်းတာဝန်ရှိသူတွေကပြောကြားခဲ့ပါတယ်။ဟောင်ကောင်ရဲ့အနောက်တောင်ဘက်ရေမိုင်160အကွာမှာရှိနေတဲ့သင်္ဘောတစ်စီးဟာကြီးမားတဲ့ထိခိုက်မှုကိုခံစားခဲ့ရပြီးမုန်တိုင်းတံကြောင့်နှစ်ပိုင်းကွဲသွားကာအမှုတန်း30ကသင်္ဘောကိုဆွန့်ပစ်ခဲ့ကြောင်းဟောင်ကောင်အစိုးရကူးတန်းတွာလာရေးဝန်ဆောင်မှုမှပြောကြားခဲ့ပါတယ်။ဒေသစံတော်ချိန်ညနေ3နာရီခန့်ကလူ3ဦးကိုကယ်ဆယ်နိုင်ခဲ့ပြီးဆေးကုသမှုခံယူရန်ဆေးရုံသို့ပို့ဆောင်ခဲ့ကြောင်းအာဏာပိုင်တွေကဆိုပါတယ်။ဟောင်ကောင်အာဏာပိုင်တွေထုတ်ပြန်တဲ့ဗီဒီယိုမှာလှိုင်းလုံးများရိုက်ကတ်ကရေမြုပ်နေတဲ့တင်းမောကုန်းဘက်ပေါ်ကနေလူတို့ကိုရဟရင်တစည်းနဲ့ကယ်ဆယ်ခဲ့တာကိုမြင်တွေ့ကြရပါတယ်။ရဟရင်မရောက်မီကအကြသူတွေဟာလှိုင်းများရိုက်ကတ်မှုကြောင့်မျောပါသွားခဲ့ကြောင်းအသက်ရှင်ကျန်ရသူ၃ဦးကပြောဆိုခဲ့တယ်လို့အစိုးရရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တိုင်ဖုန်းမုန်တိုင်းချာပါဟာအစောပိုင်းကတောင်တရုတ်ပင်လယ်အလယ်ပိုင်းမှာစတင်ဖြစ်ပေါ်ခဲ့ပြီးစနေနေ့မွန်းလွဲပိုင်းကတရုတ်နိုင်ငံတောင်ပိုင်းဂွမ်တောင်းပြည်နယ်ကုန်းတွင်းပိုင်းကိုဝင်ရောက်လာခဲ့ပါတယ်။ဟောင်ကောင်ကယ်ဆယ်ရေးသမားများကတောက်ကြာနေဒေသစံတော်ချိန်9:25မိနစ်ခန့်မှာအဆိုပါတင်းမောကိုအန်ရီများတဲ့ချာပါမှုန်တိုင်းရဲ့ဗိုလ်ချက်အနီးမှာတွေ့ရှိခဲ့ရတယ်လို့ဆိုပါတယ်။တင်းမောရဲ့ဒီနေရာဟာတနာရီ၄တိုင်တော့144ကီလိုမီတာနဲ့လိုင်းအမြင့်10မီတာရှိတယ်လို့အာဏာပိုင်တွေကဆိုပါတယ်။
မြန်မာတီဗီရဲ့ဇူလိုင်လ9ရက်နေ့မနက်7:00နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်ဖြစ်ကြပါစေရှင်။